ตะกายีรู้ပြောတာတွေကိုတစင်ပြန်ကြတာတမျိုးတော့ဝန်တာစရာကောင်းပါတယ်တရားတွေကိုလည်းနားထောင်ပြီးတော့လဲကြိုးစားပြီးတရားထုတ်နေကြတယ်လို့သိရတာအင်မတန်ဝန်တာဘူးကောင်းပါတယ်တချို့လူတွေကတရားထုတ်တာနဲ့ပတ်သက်ပြီးတော့ဘယ်လိုလုပ်မှန်းကိုမသိလို့အာမထုတ်ဖြစ်ကြဘူးတစုံတစအကြလို့အာထုတ်ဖြစ်သွားတယ်ဆိုရင်ပဲအင်မတန်ဝန်တာစရာကောင်းပါတယ်အာထုတ်ခုတဲ့လူတွေက အမထုတ်ဖူးတဲ့လူတွေကိုတန်တန်နေနေအကူအညီထပ်ပံပေးတာလေအင်မတန်ဝန်တာစရာကောင်းပါတယ်တချို့လူတွေကအချိန်မရှိလို့တရားကိုအမထုတ်နိုင်ဘူးလို့ပြောကြတယ်ဟုတ်တော့လေတနည်းအားဖြင့်တော့ဟုတ်ပါတယ်ကုခေကအလွန်အလုံးများကြတဲ့ခေတ်ကိုလူတွေကမိုးလင်းကနေမိုးချုပ်အထိအပြေးလွှားသွားနေကြတာကိုမျက်မြင်ဖြစ်နေတော့တခါတလေကြည့်ပြီးတော့တော်တော်ပဲတနာပါတယ်ရှိခေတ်ကနေမတူတော့ဘူး ရှိခေကအေးချမ်းချမ်းနေနေကြတယ်ခုခေကဘယ်သူမှအေးချမ်းချမ်းနေနေကြဘူးဒါကြောင့်အလုပ်တွေများလို့လက်တလူငိုးလင်းကမိုးချုပ်အပြေးလွှားသွားနေကြတာကိုမြင်ရတာကဘယ်ဒီလူတွေဟာကြားလေးလေးစိတ်ပင်ပန်းလေးလေးကိုပင်ပန်းလေးလေးဖြစ်တော့မှာပဲလို့မှန်းလို့ရပါတယ်အဲ့ဒီလိုစိတ်ပင်ပန်းစရာကိုပင်ပန်းစရာရှင်းနေခြင်းကြောင့်ကိုပဲတရားထုတ်မှဖြစ်တော့မှာ တရားကိုတနည်းနည်းနဲ့အားထုတ်တယ်ဆိုရင်ပဲနည်းနည်းတော့စိတ်ပင်ပန်းမှုကိုယ်ပင်ပန်းမှုတက်တာသွားမှာပါဒါပေမဲ့တချို့ဒကာဒကမတွေကိုမေးကြည့်တော့ဒကာကြီးတို့ဒကာမကြီးတို့တရားထုတ်ဖြစ်သလားမေးကြည့်တော့အလုပ်များလုံးလို့ဗျာတပည့်တော်တို့တရားထုတ်ဖို့အချိန်မရဘူးတဲ့အဲ့ဒါလို့အချိန်မရဘူးဆိုတဲ့လူတွေကိုမှတ်သားစရာလေးနည်းယူစရာလေးတခုပြောပြခြင်း ਨੇ ပြီးခဲ့တဲ့တပတ်လောက်တုန်းကဒကာကြီးတယောက်အိမ်ကိုကြွတော့အဲ့ဒီဒကာကြီးကစာအုပ်လေးတုပ်ပြတယ်အဲ့ဒီစာအုပ်ကိုတီးဖြတ်တာကတိပိတကဒရမင်းကွန်းဆရာတော်ဘုရားကြီးသူကိုယ်တိုင်ရေးတာတော့မဟုတ်ပါဘူးဒကာတယောက်ကရေးတဲ့စာအုပ်ကိုဆရာတော်ကြီးကိုတီးဖြတ်ပေးဖို့ရှောက်ထားတာအဲ့ဒီတော့အများသိကြတဲ့အတိုင်းပဲဆရာတော်ကြီးမှသာသနာတော်ဝင်တွေအလုံးများတယ်အားလက်တဲ့အချင်းဆိုတာမရှိပါဘူး ဆရာကြီးကိုယ်တိုင်ဏ္ဍထက်မှာဘယ်လိုရေးထားလဲဆိုရင်တချို့ဆေးလေးတောက်ကုန်းဝါကြတဲ့ဒကာတော်မတွေဟာအလုတ်လွန်များတဲ့ကြားကမရမကအချိန်လူပြီးတော့ဆေးလေးတောက်ကုန်းဝါကြတာကိုအတူယူအားကြပြီးတော့တဲ့တင်းချာစဉ်းစားကြနော်ဆရာကြီးကဆေးလေးတောက်ကုန်းဝါကြတဲ့လူတွေကိုအပြစ်တင်တာမဟုတ်ဘူးနော်အပြစ်တင်စကားပြောတာမဟုတ်ဘူးသူတို့အဲ့ဒီလိုဆေးလေးတောက်ကုန်းဝါကြတာကို အတူယူအားကြပြီးတော့သာသနာတာဝန်တွေအများကြီးထမ်းဆောင်နေကြတဲ့ဂျားကမလွန်ဆန်းလို့အသင်းအတွက်အရရအနေနဲ့ကိုကြွားပြီးတော့တရားဟောရေစက်ချတဲ့တာဝန်တွေကိုထမ်းဆောင်နေတဲ့ဂျားကခရီးသွားရင်ရသမျှအချင်းလေးကိုလူပြီးတော့ဒီစာအုပ်ကိုတီးပြတ်ပေးလိုက်ပါတယ်တဲ့ဒီတန်းကတော့အရှိကြီးပါပဲဒါပေမဲ့ဒီပိုက်ကလေးကိုဒကာကြီးတယောက်ကဖတ်ပြတာကိုကြားတော့ ဆရာတော်ကြီးကိုပိုးပြီးကြီးညိုသွားတယ်ဒီလောက်တာဝန်တွေများတဲ့ဂျားတွေကတခါတယောက်ကသူရေးတဲ့စာအုပ်ကိုတီးဖြတ်ပေးပါဆိုတာကိုအလုံများလို့မတက်နိုင်တော့ဘူးဆိုပြီးမငင်းလိုက်ဘူးအင်မတန်အလုံများတဲ့ဂျားကခရီးသွားနေရသမျှ10မိနစ် 15မိနစ်အချိန်လေးတွေကိုအသုံးချပြီးတော့ဒီလောက်ထူတဲ့စာအုပ်ကြီးကိုတီးဖြတ်ပေးလိုက်တယ် စေးလေးတစ်ခါတောက်ရင်ထားပါတော့9မိနစ်10မိနစ်15မိနစ်အဲ့ဒီ9မိနစ်10မိနစ်အချိန်ဟာတကယ်တန်ဖို့ရှိရှိအကျုံးအသုံးချတတ်မယ်ဆိုရင်အများကြီးအကျိုးများတယ်ခီးရောက်တယ်တန်ဖို့ရှိရှိအသုံးမချတတ်ရင်ဒီ9မိနစ်10မိနစ်ဟာဒီလိုပဲကုန်သွားမှာပဲအချိန်မရှိဘူးဆိုပြီးတော့တရားမထုတ်ဖြစ်ကြတဲ့လူတွေကိုဖြစ်တဲ့နည်းနဲ့တရားထုတ်ပြအောင်ကြုံတိုင်းကြုံတိုင်း တိုက်တွန်းရပါတယ်နည်းနည်းလို့ရင်နည်းနည်းအကျိုးရှိတာတော့အမှန်ပဲတချို့ကတော့စိတ်ကူးထဲမှာရင်မှန်းချက်အင်မတန်ကြီးတယ်ဘယ်အချိန်ဘယ်ခါကြာရင်ငါတော့အားလုံးကိုထားခဲ့ပြီးတော့လွတ်လွတ်ကျွတ်ကျွတ်တနေရာကိုသွားပြီးတရားထုတ်မယ်လို့မှန်းကြတယ်အဲ့ဒါလို့လွတ်လွတ်ကျွတ်ကျွတ်တနေရာမှာသွားပြီးတော့လနဲ့ချီပြီးနှစ်နဲ့ချီပြီးတရားထုတ်နိုင်မယ်ဆိုရင်
ตู้ดออนาคตด้วยเอ้ดิหลูเหมือนมั้งเจี้ยจี้ๆท้าดาหาตะเกเผ็ดเมลุตีจาบอกเปล่าหน่อยดล่ะไม่เปล่าหน่อยมุเนาะเบเนี่ยเบเนี่ยมาบ้าจ่องเต็มเลยสู่ดาดอกไม่ติหน่อยมุจำมาเยฉินนี่ก็เลยเบลุเผ็ดล่ะมะเลยไม่เปล่าหน่อยมุนอกงาเนี่ยจามะเซ่เนี่ยจามะเป็นสินอยู่ปี้มาเอ้ดิหลูตะชั่วอ่ะตั่วจาเลยเนาะ တော်တော်များများကပင်စင်ယူပြီးရင်ဘာမှမလုပ်နိုင်တော့ပါဘူးကျမကြီးကမကောင်းတော့ဘူးပြစ်စုပ္ပန်မှာရတလောက်ကိုနည်းနည်းဖြစ်ဖြစ်လုပ်တယ်လို့ပါအနာဂတ်မှာအချိန်လေးပေးလာလို့ရှိရင်ပိုပြီးလုပ်နိုင်ပါလိမ့်မယ်ပြစ်စုပ္ပန်မှာရသမျှအချိန် 5 မှာအကြောင်းပြရစရာတွေအများကြီးနဲ့မအားဘူးလို့ပဲပြောမှာပဲအဲ့ဒီအချက်ကိုတိတိကျကျသဘောပေါက်စေခြင်းနဲ့နည်းနည်းနည်းစဉ်းစားစေခြင်းနဲ့လူဟာအချိန်ကိုရွှေ့ဆိုင်းတတ်တဲ့တရားပါတခုခုကိုလုပ်เสียရှင်နောက်မှပေါ့နောက်မှပေါ့ဆိုပြီးအချိန်ကိုအင်မတန်ရွှေ့တတ်တယ်အဲ့ဒီအချိန်ရွှေ့တတ်တဲ့အချိန်ကိုအခုကစပြီးချက်ချင်းပယ်ဖြောက်လိုက်ပါတရားအားထုတ်ခြင်းနဲ့ဆိုရင်အခုအားထုတ်ပါရတယ်လို့ပေါ
အချိန်ကြောင့်ပြန်မှန်းတာဘူးတချို့လူတွေမှာလုံးစရာမရှိလို့မိုးလင်းကမိုးချုပ်တီထိုင်းနေရတဲ့လူတွေရှိတယ်အကြောင်းကြောင့်ပေါ့လေသူတို့မှာစာဝတ်နေပြည့်စုံတယ်ဘယ်မှအပြင်းနဲ့သွားစရာမရှိဘာမှလုပ်စရာလည်းမရှိဘူးကိုယ်အိမ်မှာပဲကိုနေရတယ်တချို့အဲ့တဲ့နည်းနည်းကြီးသွားလို့တားတွေတမိတွေကထောက်ပံ့ပေးထားတယ်အိမ်မှာတနေ့လုံးထိုင်းနေရတယ်တချို့အဲ့လိုတကားကြီးတွေကဘယ်လိုပြောလဲဆိုရင် ตะนี่ตะนี่เฉิงนี่กูเบลุกวนอ่ะมันทําไม่ติดหูเด้มันเนี่ยลิ้นลายสิ่ญ่ละบีบารู้เลยสิงตะนี่ก็ซ่าหยาเปลี่ยนบีเฉิงนี่ก็ไม่กုံနိုင်หูเด้ลุเสียแล้วไม่ရှိหูมันเนี่ยลิ้นลายตาฤทธิ์ตะมี้ฤาก็เอาตั้วจาบีไอ้มาเดียวแท้จันเนี่ยยึดเด้อเปลี่ยนแล้วไม่ตั้วเยไม่ตั้วดัดတော့ไอ้ตะกาอีเป้บีเดียวแท้เนี่ยเลยยันนี่ซองยောက်ลายเนาะเนเน่เปียวละเด้อเปลี่ยนตั้วเด้ตาตะมี้ฤาเปลี่ยนละတော့มั้ย จ้องตั้วๆได้มีฤาเปลี่ยนละတော့มั้ยตรุก็พอลงอ่ะดาวตรุอเปลี่ยนตั้วจ้ะတော့ไอ้มันอพอไม่ရှိหูเตี่ยวเอาแท้เปลี่ยนนี่ล่ะเอ้อล่ะกูแหละไทม์สเตรสหลุขอเลยอฉิงนี่ม้าลงพี่รอบาลุอ่ะมันไม่ติดหลุเปลี่ยนมั้นนี่ล่ะบาผิดแล้วสรุปตู้มาอฉิงนี่ปูนี่ลูกบาลุอ่ะมันไม่ติดหาเนี่ยเว้ยสึกเปลี่ยนมั้นเนี่ยล่ะเอ้อล่ะนักขุสะลงด้วยตัตตาปูนี่ล่ะงา တတိနဲ့ပြစ်ပံတက်တဲ့နေချင်းဖြစ်တယ်အချိန်မရလောက်အောင်အလုပ်များတဲ့သူကဘယ်လိုလုပ်တတ်တာမှလဲဆိုတော့ကိုယ့်ဟာကိုမသိပဲနဲ့အပိုတွေလုပ်နေတာတွေရှိတယ်ကိုယ့်ဟာကိုတော့အပိုလုပ်လို့မထင်ဘူးအလုပ်ပိုတွေအများကြီးလုပ်နေကြတယ်စကားပိုတွေအများကြီးပြောတယ်တကယ်အေးမကြီးတာတွေအပြင်းမြေစာတွေလည်းဖတ်နေတယ်စားစရာတောက်စရာလည်းဒီလိုပဲအပိုတွေစားကြတယ် အလုပ်ကိုကြောင့်အချိန်တွေအများကြီးကုန်သွားတယ်နောက်တစ်ခုကလည်းအလုပ်များလို့စိတ်ရှုပ်တာနဲ့တစ်ခါတလေဘာလို့အမှန်မသိပဲအချိန်တွေကြာတတ်တယ်တစ်ခုခုကိုဆုံးဖြတ်ချက်မချနိုင်ဘူးမဆုံးဖြတ်နိုင်ဘူးတစ်ခါလေကြာတော့လဲလုံးစရာကတော့ခုချက်ချင်းလို့လို့မဖြစ်ဘူးအချိန်ခဏစောင့်ရတယ်နိုင်ရွက်တနာကြီးတရက်နှစ်ရက်စသည်ဖြင့်ကြာချင်းလဲကြာမယ်ဒီကြားထဲမှာစိတ်ကမအားဘူးလူကတော့အားနေတယ် အဲ့ဒီလှုပ်ဆရာကဘယ်လိုလုပ်ရင်ကောင်းမလဲဘယ်လိုလုပ်ရင်ကောင်းမလဲလို့ထက်ခါထက်ခါစဉ်းစားနေတယ်သူဟာသူတော့အဲ့ဒီလိုစဉ်းစားတာကိုသူအလုပ်လုပ်နေတယ်လို့ထင်နေတာဒီချိန်မှာသူမအားဘူးငါမအားဘူးငါလှုပ်ဆရာကိုထိုင်စဉ်းစားနေတယ်လို့ဒီလိုထင်နေတာနော်ပြစ်စုံပါမှာစိတ်ကိုထားတတ်တဲ့အလေးချိန်များလာရင်အဲ့ဒီလိုဟာ
အပိုကိစ္စတွေကိုရှော့တက်လာတယ်အပိုစကားပြောတာတွေအပိုခီးသွားတာတွေအကျိုးမရှိဘဲနဲ့ထိုင်တွေးပြီးပူပန်နေတာတွေဒါတွေလည်းရော့သွားတယ်စိတ်ကပိုရှင်းလာတဲ့အတွက်တခုခုလောက်ဆရာရှိလို့စဉ်းစားမှဆိုရင်သူတိတ်အချင်းကြာစဉ်းစားမနေဘူးခြေထုံချတုံဖြစ်ပြီးအချင်းမကုန်ဘူးတတိရှိလို့တမာတိလည်းကောင်းလာတဲ့အခါစိတ်လည်းကြည်လင်အေးချမ်းလာတဲ့အခါမှာလောက်ဆရာကိစ္စတခုခုရှိလို့အေးစစ်စစ်အာရုံပြုလိုက်ရင်
Ella go back, Chig and Lynette, Seppi, Quaggo, since I teach in there. The boy about seeing it. A low Lucia, Machilo, the Nitany, Bello Guama, Madidugale, a chain regale, conkelida, and Seppi money. Ella him, do you ben, eh? Bissup and dear, bed the art, any man, don't hope. Senya shall be the art money man. A baby, a little cuckoo go, lonely man. Lonely in the diga, be lonely, Monsieur. A chain with Bello Gono Gundama. Dilemma, Hobu, no. Say clean, yin, chan, yan, jijilin, and nida, consume domava. Adelo, do the ali to my being led a dredging. Dari, the medium, medium, pian dwalu, John dwalu, old dwajalu, a madiao tech and get a lujim barima. A poor melu, angin, you say, lem a pito. The good air teacher and lamp, pimney row. Do erari, do me boat, chimiarabu. A low machine, Lua, Ashi in time, you don't do any rabe. Eddie, do you have dropping money? Luria, do me alone, say that energy, say that in hurry, miahi consumed water, no? Ero, do you daughter, ma? Name all, be the money, Rene, pin and loud yarn and loud, Bishop and Dedema, the Rika be name, so ye, say, be mamma, Michirabu. Say, Gilin, each and yarn and drink that gondome. Uboa, chinny, Belube, chinny. A low meal a chimalalu, Pemana do Webchessy. Lucia Machilo, Dinny, Bello Guama, Madida do Webchessy. Bishop and Ted and Ibu, Josa Chiba. Hello, Josa Lai, DKK and the Kusloha, the Ross Saint Piedora drilling me. Goke, Luria, Paul Dorole, Kenjare, Paul Shabini Jare. She kicked a letter for Shayara Babe. Dodo, a cookie jarra, a poor boomy adulu, do yare. A poor sura barile. Yes, in a jarra, a pove. Nane, not horale, a pove. Naconga, na yarale, a pove. Sane, sani yarra riale, the near pin, a pove. Say do a duga, pure be buya, lobini yarabe. The cha, that she demi de la pove. That she luriale a pove. Then may be see the other pove. The chop your jar, jabule. Annie, Sauli, be a polonia. The chugaro. Annie, the adequate not on bidon, Dali, polo be needed. The asabi, papi, polo needed. The chuse in television TV, polo be nijana. Eddie Checo, Bobido, Biogena, the Bobosigena. Good cow, young Laro. In the collar, I mean, get it, you see the cool, do you? That would depend ya, a beam ye bure him between the jimu. Did it share lilliness in the bureau? Not on that the garden mariale, not on call on good young lamb who bene. Maru bought him a barry pin in lace with our three jin and jin and me and be. Did it hard in the house, did it tell me on Biogena? Good call young lad of Badu Leslie. Juruani, a damn palo yare. Dish and then I would do yare. The children belly day in my era young little Babio Leslie, clearly up, booza luba. Era young little, lined to Romeo in a selling nice long pan I know. In my she day, clear to Romea, Eddie Shima, a ten in Yarano. The Nego, Nana, Chowna, Edelo, Chinkona. The Jarama, clearly with a John Piara, Lugidule, Eddie Shima, Tangula, Zoro, Tanyara, Babe. တရားအထုတ်ဖို့တော့အချိန်မရဘူးပြောကြတယ်နော်တယ်လီဗီရှင်းရှိမှနှစ်နာရီသုံးနာရီလေးနာရီတညနေလုံးတနေ့ကုန်ထန်ကြတာပဲအင်မတန်အဖိုးတန်တဲ့အချိန်တွေကိုအပေါ်စားဖြော်ပြမှုတွေနဲ့ဖြုံးပြလိုက်တာပဲဘဝဆိုတာအင်မတန်တန်ဖိုးရှိတယ်ဘဝဆိုတာအချိန်ကိုခေါ်တာပါအချိန်မှမရှိရင်ဘဝမရှိဘူးနော် Saya ada dua ku, buat ni bini ada. Saya ukur itu ku, tayang biru, palet dah.
ตนายจาเลยสุยิงไอ้สาวลีผัดผู้ด้วยกูบัวกูตนายไปไล่ย่ะดาเวณีตัวจาเลยสุยิงกูบัวณีตัวไปไล่ย่ะดาเวตะนี้กงถ่ายผัดเลยสุยิงกูบัวตะนี้กงไปไล่ย่ะดาเวเตยัตตากูบัวกูไปไล่ย่ะดาเวบัวกูบ้าเนี่ยตําบุผัดตะเลบ้าเนี่ยมาตําบุผัดลงไม่อยากหูเนาะดีเฉิงฤดูตําบุชิต้องฉะมั้ยสุยิง อลุนทูจาได้อติญญังโหยะနိုင်တာပဲအဲ့ဒီအติญญังကိုတံမှုဖြတ်လို့မရဘူးအဲ့လိုတံမှုရှိတဲ့အချိန်တွေကိုဖြုံးတဲ့လူတွေဟာဒီလိုအဖော်နဲ့နေတဲ့လူဟာကြားတဲ့အခါမှာသူအဖော်လုံးနေတဲ့အာယုန်တွေမရှိတဲ့အခါမနေတတ်မထင်တတ်တော့ဘူးသူစိတ်ကိုပြင်ပကလုံးစော်ပေးနေတဲ့အာယုန်တစ်ခုခုရှိနေမှနေတဲ့ဟန္တာရှိတယ်အဲ့ဒီအာယုန်မရှိတဲ့အခါတရားဥထဲဖြစ်သွားတာနဲ့ဒီပြန်နဲ့မကြီးမသားဖြစ်သွားတော့
ไอ้หลัวไอ้พอไม่ใช่แต่คําม่ะมณีตะไม่ทันตะผิดตัวล่ะไอ้หมีขุมุผิดแต่หลัวมันลุ่ละตัวดิหลัวมันลุ่ละตัวดูหลุเปล่ามาเว้ยอายุนี่เมียๆปอมมาหมีโคเลเลดีหลัวเยเสียหลุ่ละหมูไม่ใช่เลยเว้ยดีอายุนี่กูณีสินจี้ชุณ้าถองนี่တော့มะติมะตาดีอายุนี่หาโกยเสิกนี่ตะบอทาเนี่ยอติญญ์ด้วยขอฤกูหลั่วมูเด้ အဲ့ဒါအင်မတန်ကြောက်စရာကောင်းတယ်ကလေးတွေဟာဗီဒီယိုတွေတယ်လီဗီရှင်းတွေကိုအချိန်များများကြည့်ရင်မသိမသာစိတ်ဆင်ပြီးသူတို့ရဲ့အကောင်းအထည်ကိုကြောက်တော့တာဒီထဲမှာလုပ်နေတာတွေဟာကောင်းတယ်လို့သူတို့ကယူဆတော့တာဒီထဲမှာရှိနေတာတွေကိုကောင်းတယ်လို့သူတို့ထင်တယ်အဲ့ဒီလိုနေနိုင်ထိုင်နိုင်မှလည်းကိုဘွားအဆင့်တန်းမြင့်တယ်တမိုးရှိတယ်လို့ယူဆလာပဲအဲ့ဒီထဲကတယ်လီဗီရှင်းတွေကဗီဒီယိုတွေကအတိုင
Lo, tu buat mana? Tu dah mahu tamu ha? Television ni, video ni jang, piang dua le. Tu ya value piang dua le. Di television mah piang ni dek, season ni mah, program ni mah. Jangan dek muiari lupa mah. Tumuh ini lebar cah lucai muiari abio ban yang pada dek, selain itu lupa mah. Luri ya loba gu. Tiri caya ngamihaji ni suai biche yura. Loba sihir lu, loba ni miarora. Mimi mah loba ga sini lo, loba sihir lu ah, loba nau padoro rahabe. Pertama lo, kenapa? Abang bila? Jaro suai gu suai doro rahabe. Elu pih doai, ku buat ku luha, bobo de nam pih doai. Ini dah namiozi apa pih de no? Di cek gu tu bobo sih jine, senar sih jine. Dah ga nenek be sih dira. ที่เชี่ยวชาญปูสู้ลาโรมาเปลี่ยนป้ากูเอ็ดลูมีอาหมีกูบีอายุปิวบีนี่เรื่อยลูกาอัดดวงกูอายุปิวมีบัวอิมตันเขยันตัววีเปลี่ยนป้ามาด้วยมีอะไรอายุนี้ก็ทุลุสันสันด้วยแต่เบี้ยงเอลวยด้วยเลยมีอายุลบยานี่ละอัดดวงกูเปลี่ยนบีอายุปิวบีหูมาเดียร์ทุเดลุสบาร์ร์อันนับอันนับอัดทุเดลุสบาร์ร์ ดิมนิ้งคุยพี่พี่ที่ชาติตระหนี่เนี่ยเป็นพี่พี่ทั้งหลายพี่ดอกยิ่งหล่อลิช้าบีแต่ชุดอะไรกูตรีก้าบีนี่ไหมวันละเรื่องกูสักการณ์เนี่ยส่งที่ตีนี่ไหมทั่วตัวเรื่องกูสักการณ์เนี่ยส่งที่ตีนี่ไหมวันละเรื่องกูตู้ตู้บีปู้บีวันละเราตีนี่เลยไอ้ที่รู้ตู้ที่บีปู้บีวันละเรากูตีนี่เลยทั่วตัวเรื่องอะไรตู้เลยที่เลยปู้บีรอตัวเลย เอ็มดันนุ่งยันเลยไอ้ดิเอ็มดันนุ่งยันนุ่งยันอะไรกูตีลาวเอ็มดันอายุสั้นไปไม่ยากละเวลาเรื่องลีกันนั่นเรื่องลีเร่ทั่วตัวเรื่องลีกันนั่นเรื่องนุ่ยเร่ตัวไอ้ดิช้านามัวเอ็มดันตีมือเร่ตีมือเร่อายุสุดโอ้ตัวเราโบตรีเลี้ยงกันไหนมาเวลาเรื่องลีเร่นารีว่ามาอีเร่ตัวโบทั่วตัวเรื่องลีเย่นุ่ยเร่ตัวโบ ดีตัวนักคุณลุงกูตีเดี๋ยวเดี๋ยวถ้าเนี่ยไม่สุดละสิอาตัวเราใส่ยาเลยเนาะตัวเราก็ใส่กูสู้สีบีแต่เนี่ยมาอาศัยบีบีอะไรเนาะยิ่งเดี๋ยวถ้าเดี๋ยวจะบ่าวเนี่ยอ่ะบีเอ็มบีพีโอบีมูพีเดี๋ยวทีวีชินรีวิดีโอรีวิวจีอะไรเข้ามาจังหวะเดี๋ยวจะบ่าวฮะตัววันจะมาดูคุณทีวีชินสุดละก็
Duga lobiara, Guga, Dali, Tain, be made only punta yombe. As if pitting, oh. Guga, as I below Ramapa, Duga lobianida. Guga, I was able to move. Duga, genuine and lobiara, so I want to say table, Lulu in Arabe. The other day, I want Dame Willie. Eddie, be in bar, be a bar, Uniga, Chenande. Chenande, I want you boy, I say, got Louis. The mother I will be jaro, kekere. Lua, a dali. Now me glad time that time bureau. A bien be she got lubiara, genito. Eddie a ching up, paduaro. Nene asa bureau, luna uria, genie lure loco, maluna no, mulochino. Dwaja quadaro. Eddie lua, to the art dot and lane, canali domini ro. I will shallow miaro. Imen imitant that we got Gigi and the idea gong on a lumen so you know the shaving a yanning body. Dodo, Lobby Poo, Kayin Dwari. Era Pura. Obeku, Padwahi, Ibeka, Toro Kayin Dwavi. Noning a Maluria, the television with the name below G. Leswe. Research Logiro. Piamia in the Nego, Chowna Gide. Did the Chias and Naji Zamba? The Nigun, the Selina, Chowna is raw. Living the room, Pilayavi. Linetes are be very papuya, chain the miaro. Midazun, easy time bureau. To say to my Bellu Kanzani, to the Voga Bellu Shide, good Votaga Bellu Shide. At the Indian Pelebuyale, chain miaro. The choosing Sara Dogda don't any delivery shima, but ten sajare. Gamago, Iungo, Belout down, Luchin Leswing. Miss Igale Gigine, the chain emma, Nagale, Edigat, Dangale, 20 da, 20 or not only day. Iunga, Missy, you and I on the Kuslo Yanibi. Detema, let him as Asia can tabi, Sajade. The Vian Dema, Miai can Sajade. De Gamago, Iungo, Edelu, Immadan, swear to other no. Edelu, Pimbago, Mikumu, Miachin Jow. A dreamer, Lulamu, Michiro. Immadan, Nere, Mimi Kanangavan, and Pathade, Mimi Sane, and Pathade, Lena de Dinya, and Yabu, and Lampe Dwabi. A Dinya, Dwee Kogasa, Aloha, a boya, Sharp Dwabi. Elu Haria, the Charachan animal, Dorobe, Pinavi. Elu Pilu, a cookema, Lungaria, Doromia, Jessijare. Dogger and Diana Durekama, Dudu Kanae, Michijaro. Boago, Biovione, Cabobo, Nijina. Pioneer couple one agent, do my linnet, say that, didn't the Dinian people mlaro. Together, gay, Logan and Diane do their comma, can I am Shido? Pialan in it, a pitcher in Jade. Balochin Yale, yet thou dear Muis, what it don't so jade. Say, senior line, Eddie Niland in a pitcher jade. Boa, bo, be in the Monduare. The young Pimbago, Pomacha, ben, eh? Mimi, twin say, Mabe, Aku love the Kama injured the Satan, Dinian Yong, Josa Tama, Doga Jame. Dida Lurega, Josa Tabi, Madi Dida Ludigu, A Bebu, Ni Bebu, Lubare, Kuna Biodlube, the Chuluria, Abe Medu, Nibi Medu, Taitomedu, Michi Diluda, Paloma Madida, and Melubi Jabu. The Chujaro Lebe, Daga. But my yama, damn loa woo. But my yama, binya sha. Do you have yama, osa sha? That dear, you a jam, abe. The asha, my boy, nay, and a dirty little damn woo. You look your little woo, dear macaw, mea y be jabudi. Ningle, she did it. Baru diari atun here at home. Diari atun, doja loga you, ningle dobby. See why it jiwa yuba, tika, yes, he gonna made. Edlu, pure jara, no? Jara, do. Same chanda as Yakaunabe. Do look, Madilu Piojaraba, no? Edelu Pioja Ludias ago, the game not only Ludiale, Shidabe. Below she lays with a rock on Pio Dabu. Shidaro did it. The Chugasin, below don't be your lesson. The Amatone, you did it. Edelu le Pio Ludi, she did. The Chujarole. The Atuda, Macombood. The Atuin, do a Piagu Giara. Logahima, Jiwa was Raga, a pig with Giade. A biago gene, Logama, Jiwa, a biago I am viewing,
ဒီပရက်ဖြစ်သွားလိမ့်မယ်တဲ့အဲ့ဒါလို့အတွင်းနဲ့အချင်းနဲ့ပြောကြတယ်နော်အဲ့ဒါလို့ပြောကြတဲ့စကားတွေကိုကြားတဲ့လူချို့ကတော့ယုံမှာပဲယုံရင်တော့အကြီးကျယ်နဲ့နဲ့သွားပြီအဲ့ဒါလို့ပြောတဲ့လူတွေဟာဓမ္မန္တရဖြစ်နေပြီအင်မတန်အန္တရာယ်ကြီးတဲ့စကားတွေပါဒီလိုစကားမျိုးကိုမပြောမိဘူးမပြောပြဘူးအတော်တတိထားရမယ် ပြောတဲ့သူရှိရင်လည်းသူ့ကိုစိတ်မဆိုးပဲနဲ့အေးအေးဆေးဆေးပြန်ပြီးရှင်းပြရမယ်အဲ့ဒါလို့မဟုတ်ဘူးတရားထုံရင်စိတ်အေးချမ်းကြည်လင်လာတယ်သိဉာဏ်တွေတန်ရှင်းလာတယ်မလုပ်တင်တာတွေမလုပ်ဖြစ်ဘူးအမှားရင်အင်တာနေသွားတယ်ဆိုရင်ပဲစိတ်ချမ်းသာကိုချမ်းသာတယ်အဲ့တော့လူတွေမှာစိတ်စည်းမှုဖြစ်ရတာတွေဟာအမှားရင်ကြောင့်ပါကို့အမှားရဲ့ဒဏ်ချက်ကိုပြန်ခံရတာပါ သူများမှားလို့ကိုယ်မှခံရတယ်လေရှိတော့ရှိပါတယ်ဒါပေမဲ့ကိုယ်မှားလို့ကိုယ်ခံရတာကပိုဆိုးပါတယ်တရားအထုတ်တဲ့ခါမှာအင်မတန်ကြည်လင်လာတဲ့ခါမှာဘယ်စကားကပြောတင်တယ်ဘယ်စကားကတော့မပြောတင်ဘူးဘယ်ကိစ္စကလုပ်တင်တယ်ဘယ်ကိစ္စကမလုပ်တင်ဘူးဒါတွေမကဘူးဘယ်ဥစ္စာကိုဝတ်တင်တယ်ဘယ်ဥစ္စာကမဝတ်တင်ဘူးဆိုတာတွေကစ ဘယ်အစအစကိုစသင့်တယ်ဘယ်လိုစအစမျိုးကိုမစသင့်ဘူးဆိုတာတွေဒါတွေကိုပါသိလာတယ်ကိုယ့်စိတ်ကိုပြန်ကြည့်တက်လာတဲ့လူဆိုရင်စိတ်ထဲမှာဖြစ်ပေါ်နေတဲ့အတွေးတွေကိုကြည့်ပြီးတော့ဘယ်အတွေးကတော့လောဘပဲဘယ်အတွေးကတော့ဒေါသပဲဒီအတွေးကတော့မာနပဲဒါကတော့အိတ်တန်မစ္စရာပဲလို့ဖမ်းမိချာချာသိလာတယ်သူတို့ကိုမြင်လာရင်သူတို့ရဲ့လွှမ်းမိုးမှုနောက်ကိုပါမသွားဘူးပါမသွားတာကလွတ်လပ်မှုတစ်မျို
အဲ့လိုတင့်နေတဲ့လူဟာလောဘနဲ့ဆုံးဖြတ်ပြီးမလုပ်ဘူးလောဘရဲ့ဆွဲအားလောဘရဲ့လှည့်စားမှုနဲ့မလုပ်တင်တာကိုမလုပ်ဖြစ်ဘူးဒေါသရဲ့တွန်းအားဒေါသရဲ့ဖြည့်စည်ခြင်းနဲ့သဘောနောက်လိုက်ပြီးတော့ဖြည့်စည်ခြင်းနာကိုမလုပ်ဖြစ်ဘူးမာနရဲ့လှုံ့ဆော်မှုကြောင့်ငါမငါဆိုတဲ့သူတစ်ပါးကိုမထီမဲ့မြင်ပြောတာတို့နှိမ်တာတို့မလုပ်တော့ဘူးအိဒါမစ္စရိယကြောင့်မနာလိုလို့သူတစ်
Two Adelo Nilady Dredger, Jalayan, Bowenjinga Ludia, two Dilari, Dilua Doro, E. Chenya, Sikanshi Niledu, E. Chenya Lodedu, Hodam, Madame Lobu. Since as I looked at you, so be not two bomb, booby, chicken lare, chinu lare, liza lare, alco muya lare. Ero Bowenjin and chicken mujinu liza mu, alco mu ya lare, swim be, pelot jumia vile. Lusura, Cocule, Yunchimuliza Mushibulu, no. But wanting a lecoboma, Yunchimuliza Mushio, Nathende. Edelon in Nelua, say lebu be chandare. Guagu, Tianlo Biro. But wanting a cobo, Liza Mumishida Kama. But wanting Ubianbi, Yan Lure say Pitete. Edelu say Pitelua, imitan sapin money. Coboama, say Chinamu Yan and Musura. ကိုပဝန်ချင်းအကျိုးစီးပွားကိုအထက်လျောက်လုံနိုင်မှလဲပို့ပြီးတော့ကြီးပွားနိုင်တယ်ပို့ပြီးတော့ကျင့်နှံ့မှုရနိုင်တယ်လူဟာတကိုယ်နဲ့နေတဲ့တတ်တော်မဟုတ်ဘူးလူဟာအတိုင်းဝင်းနဲ့နေလာတဲ့လူဖြစ်တယ်အတိုင်းဝင်းနဲ့နေခဲ့လို့လဲလူယဉ်ကျေးမှုဆိုတာဖြစ်လာတယ်ဘာသာတရားဆိုတာဖြစ်လာတယ်တခြားလဲအတက်ပညာအမျိုးမျိုးဆိုတာစုပေါင်းပြီးနေလို့သာဖြစ်လာရတာတယောက်တည်းကိုယ်ရဲ့ပြီးတော့နေ
ตัวเจ้ามิมิญีเดตั้งไว้มาตูรุก็โกด้วยตะเมนตะกาจ้องจาเสร็จปีลงไม่ไปไหนดอกหมาตูรุชื่อนี่จริงๆกูบอกมาตะမျိုးတော့อดิเป็นชื่อเดเล่นไม่ชื่อเดตะမျိုးตันไม่ชื่อเดถ้ากูเจซุสัตว์เดอนี่เนี่ยเบดุเบวาลูกกูอาภิไม่อยู่เลยเวตะเนนตะเหมอะมะจูชื่อเดอลูกกูลุ้นเต็นเดอะมะจูชื่อเดอลูกกูลุ้นไหนดากูก็ ကိုစိတ်တက်ကိုပိုးပြီးအားရှိစေတယ်။ငါဟာအများအကျိုးရှိတဲ့အလုပ်ကိုလုပ်နိုင်တယ်။ကို့အကျိုးရှိတဲ့အလုပ်ကိုလည်းလုပ်နိုင်တယ်။ကို့အကျိုးကိုလုပ်နိုင်တာလည်းအားရှိတာပဲ။
Edelo lon nelua, say tema, swan tati shilare. The atoin, sit that in Harile, mia itelare. The bed yoga. Do ye rest at him, will be your lesson. When I'm mindful, I'm confident. To the dishinid kama, to go to Yonjimu shinid. A cool eddy the belly are. To any nagging linga chowla could soo be to a diato than you beat it. To a diabiasia mohobu. Kamatana seria mohobu. To go to Kamatana seria apchen. Namegum po bilon in alem hobu. To a do diato be needed. Sammy deca. To me, sweetie, dear John Sunny Piosu be needed. Edlo, Sunny in a bear. Seven Zara and Miss with sugar, soo be dot, dear tochimare. To do my eat at the cool, double surale, take semi be bego. Dajon, do go over, dear to Deniama, I do do the ala to put. Did the lout, mud lout, pure biabu, down surane, being a chow lout, bigger in the ima, soo be dear ten yard. Edlo, Sally Parole. Munda like that, the watcher like that, no? Lurima ang is eight chelsea sura, Ludema, Nene mia shide, no? So in Toga surale, Ludema, Nene mia shide. Eddie ang era jagda, so in Ariha. Tenine Tugo, Ninchaum, Lolushi. Do ye say that in Ariu, Kong Song Tuazide? Eddie Lua, Mieran Lube, say Chilimu Mishu. The cuckoo, cackhead, and near the local, Lord of Messuin, Duma, Asai Puya, in Ara Machine. Ero, Eddie, Ang is a Josie Dibu, the Tabus Ralebe, did ya toma yanning, eh? You saw so. Did let you lima sicko, gata look. Canali in Doris in there. Say Cliga, Ejan Larry, Ninchan Larry. Eddie Chima, Apian P. Larry. Eddie Lu, Arto Dabu. Anoning another Uga, recharging Ludontara Dribude. D. Recharging Surazgalungo, Belonia Majabule. Battery go up here, Kama, Jabule, no? Eddie, American Diaga, do a diago, mere Arto Dabu. Arto Dog, do the art time be dying bear. ทุกขันธ์ก็เนี่ยสิทธิ์ธรรมอินทรีย์เปลี่ยนไปแล้วแบตเตอรี่ก็อ้าเปลี่ยนไปไล่ดูเลยเนาะอะตอนนี้ลงลงเสียชิลูกตกกันมีอันนี้ได้ดูฮะแบตเตอรี่ก็ตัวเยซ้อนอ้าฤาตรงไล่อ่ะลูกกงทัวดูเลยย่อตัวเลยตัวเปลี่ยนไปหมดเลยไม่จ้าไม่จ้านี่ตาด้วยมา แต่นายมาตะคาผิดสินายมาตะคาลောက်ผิดสิสุบ่တော့คณะนี้ผิดๆเตี่ยวกูเปลี่ยนพี่ณลงต้วนไหนมั้ยสุยย่อตัวได้เองอ่ะเนเน่တော့เปลี่ยนพี่ล่ะมาเว้ยไม่จําจะผิดได้อัจฉินตะนี้ตากုံตัวไปมั้ยอ้ากုံตัวได้ตัวบ่ผิดปูตูก็ต้องยินเนี่ยเปลี่ยนพี่นี่ล่ะวะเนาะตะเบลีเตี่ยวกูไอ้ดิโลပြောပြได้คําตูก็แลฉิญญ์ยัดหลอกตริยาแดงยาแดงตริเลก็ปี่นี่ล่ะวะ ตรีดากုံตัวได้คําอะยังหลอกไม่เป็นมั้นบุเด้สึกก็จีลินตาเลยอ้าปี่ล่ะเลยอะยังหลอกสึกดูราโหลบ่ารู้ไม่ผิดบุดาวสึกดัดอินหาอยู่เพิ่มหมู่ตาสีเป็ดเป็นเลยผิดตัวเลยสึกขณะขณะตวินอ้าอิ่มดันกုံเลยเนาะโธดาผิดๆตอกก็ไปผิดๆสู้อินดาไปผิดๆเอ้อล่ะผิดนี่ได้เฉยมา ခန္ဓာကိုယ်မှာဟော်မုန်းတွေထွက်လာတယ်အဲ့ဒီခန္ဓာကိုယ်မှာထွက်လာတဲ့ဟော်မုန်းဟာခန္ဓာကိုယ်မှာရှိနေတဲ့အင်အားတွေကိုတုံးပစ်တယ်ပို့ပြီးတော့နားလည်အောင်ပြောရမယ်ဆိုရင်တော့အသေးအထက်မှာတူလောင်ထားတဲ့ဂလူးကို့စ်တွေကိုထုတ်သုံးတာပဲအဲ့ဒီဂလူးကို့စ်တွေနဲ့ဟော်မုန်းပေါင်းစပ်ပြီးတော့အင်အားဆိုတာဖြစ်လာတာပဲအဲ့ဒီအင်အားတွေဖြစ်လာတဲ့ခါမှာခန္ဓာကိုယ်ထဲမှာရှိနေတဲ့တခြ
ဒီလိုဆိုတာဒီပါသွားတာပဲအမြဲတမ်းလို့ဆိုရင်တော့ကဖြစ်နေတဲ့လူမကြမကြစိတ်တို့တတ်တဲ့လူဆိုရင်အမြဲတမ်းလို့အားကကုန်နေတာပဲနောက်တစ်ခုကလည်းပဲ
Adalu toka miare dua. Kanako kanae son ale, yodware. Edo yoga pite damu makana indo. Mobana makana indo. Yoga tu biore. Elu diago the nida drema. Nain tain a pipi, twine lame a pipi, sign tain a pipi. The canali pipi, yam bido, no long doing be nidelu swing. Eddie ching liha, yin chan doarabe. Yin chan doin, canaguma twenty de homunda dule, your bad dwelling made. A hooky, luria tweeted machine it. Adrenaline look for it. Homunda bamana woo. Dulu Amerika mah dulu pau pita kue gama santa cide ka dulu ramai mah sihat dah teh bubi lor sini lah tuya de. Adi adrenaline sura hormon dah ku stress hormon lu kore. Pemain sih dah teh tu bosi de. Ayo kiko ga dulu sekarang ni English lu piwai age of anxiety lu kau macam pi ni bino. Di sekarang lu ha nengah maro tau ni jawa. Toka miare kid Bamamdi, same e, say bunny at a kid. Badra bunny man at a card label pure name. Balo lesson Matinari got miai pikavi woo. Go matinari a beyond lady got miai pikavi. Edito, no tire matinari, pari pium les or a bedroom of my name. Luria satema, Nagagun, and early my judy mansa bido, but beyond in that duet. So he moved out in the Miari. Tago, the children got Matuba lays to be Zamio Binijara. Pitilu Niromes will be Mimi Lio Venilora. I wrote a thing and she read the swindle. Kubuaku, Zamio Bimini Vene, the dogari tetao, subido, a chenya and yadla, diao, the lily carp in Buyama Jacana, Bioli Shide. Bawane, Bawana, Duemi Bu Lure. Bawa ada cha, bawa na ada cha, macam apa sih ni? Tiada hoga le, tiada orang itu di sini. Sisi sesa pasu biru, nyawa piaya sisi nama itu, nyawa piaya yuja ku cime sini. Mana nula le cinga sabi, niya ibu dua le cinti, tadi lalu mana ibu ya, tahu atata kaga mare sura tuya le no. Jinzu Apin, Piai, Hojare, Diarri Gujin Abama de na Tamari ta, so the Oara of Dia, no? A Jiaji may swing, the deeper Tanato, the dog lombe Tiny dome, Yanny dome, Wani dome, Any dome, the deep capito, Nibare Dwadom, Yatom, Sadom, Kanama Pisi Pinira to cuckoo, GP, DB Nibare. Sekarang biar dong, sesi ni dong. Adi, pi ni dong mah, adi cie mah. Ti biar ni bah. Di laut dia mengaku no, di laut dong sesat lesui. Apa ali tua dong dong mah, jadi lalu mana ibane, jadi lina ni bah, ti ni bah. Adi lo, apa ali tua lecie, ngam ni cara sebalo. Adi ngam ni cara cingu, tamu sih sih tung lain. Go ya like that chain, Luzuame no. Tamushishi, Madonna in Alaga, Sonshun Dora Chime, Pio Dora Chime, Pio Son Dora Chain, Luzuame. Dajau, the dinner ni lying, go ya that chain. The dinner, Manera chain, huh? Sonshun Dora Chain, Maya like that chime. Treat in the Louvre. I don't like a kelly, maya dauma, the moon bayer, no moon bayer. Yadlaku, so be you may swing. Jarekama, mia yamava, sumi mava. Shooting the luria, shooting mood to arekama. She would don't like kelly, mayanimau. There we know you would tata say bima. The nego no kama, the yuida, nuida la bayara. Tabi me, a poor down on the lower abbe. That lube. The Ripetantiao, Ato Binirao, Tamushima Nale Redua, the Canali, Pipi, the Dili Capito, Josa Bido Nimabe Ubuma Subaro, the Jane and Deshura, the Lau German in the land. Don't second, Lisa Kan Lau German, no? Meji Buare, Uran Lebe,
nine chi bilo chibu bare. Tonsakan, Lisakan, Jada bare. Yamian shuino, Tonsakan, Jare. Detain the man shuino, Nesakan, Yam, Dabime. Adalau suin, more bare. Pibi, mama shume suin, Lisakan, Jame. Detain bo bido, she ye swabido. Shume suin, no. Nasakan, Chausakan, Janine, no. Below bay, pipi, Piamia jinji, Lisa Kano Jame. The Jane Lee pipi, the Dile Gabido, Edilu, a dash you let the chima. When a sagani is so, Twata sagani is so, the Dimalupe, a beer dog machine bennet. Nilaya swing, Eddie, Lisa Kano Chia, Jin Chan, Nila Chime. ဒီချိန်မှာဘာတွေးမှဝင်မလာတဲ့အတွက်ကြောင့်လောဘလည်းမဖြစ်ဘူးဒေါသလည်းမဖြစ်ဘူးမောဟလည်းမဖြစ်ဘူးမာနလည်းမဖြစ်ဘူးအိတ်တာမစ္စရာလည်းမဖြစ်ဘူးအင်မတန်တူတောင်းတဲ့အချိန်မို့လို့သိပြီးတော့အကျိုးမများပါဘူးလို့တော့တချို့ကပြောခြင်းပြောကြလိမ့်မယ်နော်ဒီလိုကနေတဖြည်းဖြည်းအလေးချင်းလုပ်ကြည့်ပါဒီလိုအသက်ရှူတာလေးကိုငါချိန်လောက်တစ်ဆက်ထဲရအောင်လုပ်မယ်ဆိုရင်ဘယ်နဲ့နေမလဲပိုးပြီးတော
A samaro. Losa machine. Dimasi go tara go gam lew. Sega hobby dp. Baby agent, no? Miyamaga a dampire the lube. Dodo a leche miala de kama. Tala in, tada niama, a lighting leave a dua dunirabe. Eddie is sent yaw. A leche lupulure. The menisui, Benijin lau shimitin there. Sangajin lau shimitin, no? There should let jia. Sangajin lau shime. Eddie Sangajin lau gober, the dinner, the chaka, be mapia. The satay the deal, Ganimesuin, Doro Yani be. Doro Jumiani be, Lusuama, no? The richer ya ion side be, the richer sassani on Lujiba. The menel out loneliness, so you may sickly the mutiny, easy be the mute chanda lade. Lechin, Miamia Yala Relusin, say talk up Chesia to Cuckoo, Sensamidan at the Vianet, or say talk up Chesia, Sensamibigo, Lutidan at the Vianet, TB, Chachimbe, Anabanama Siku, Piantala, Chachin Sikley, and Yin Bijalade. Academia, Mamma loved the Satayamiswin, the Lord Jumiamle. Sensagino, a young Nedem Timane, the other Lord Ujiba. ဒီဘုန်းကြီးကိုယ်တိုင်ပဲတရားထုတ်စားကဆယ်မိနစ်နဲ့စတာပါတခါတလေအဲ့ဒီဆယ်မိနစ်အတွင်းမှာပဲအစဉ်ပြေတဲ့အခါကျရင်အင်မတန်ငြင်းချမ်းတာကိုတွေ့ရတယ်ဒီငြင်းချတာဒါလောက်ဟာတရားထုလားဆိုတော့မဟုတ်သေးပါဘူးငြင်းချမ်းတယ်ဆိုတာတမာရီလေးနည်းနည်းရလာလို့လောဘဒေါသမောဟအစရှိတဲ့ကိစ္စတွေဖြစ်ခွင့်ခဏလောက်ရပ်နေတာအဲ့ဒီခဏလေးရပ်နေတာကို ခံစားဘူးတာကိုပဲ။အော်စိတ်ထဲမှာလူကြီးနဲ့စိတ်ဖြစ်စေ၊မကြီးနဲ့စိတ်ဖြစ်စေ၊ဆိုရင်ပူပန်တာဖြစ်စေ၊သူတို့ဘာနဲ့ပြန်လို့တဲ့စိတ်ဖြစ်စေ၊သူတို့ဘာကြီးပွားချမ်းတာတာကိုမနာလို့တဲ့စိတ်ဖြစ်စေ၊ဓမ္မမဟုတ်ငါဟိုကိစ္စလုပ်ခဲ့မိတာမှားလေခြင်း၊ငါဟိုကိစ္စမလုပ်ခဲ့မိတာမှားလေခြင်းစသည်ဖြင့်ပြီးခဲ့တဲ့ကိစ္စတွေကိုပြန်တွေးပြီးတော့ကိုယ့်ကိုယ်စဖြစ
ตรุอภิขွင့်ย่าได้เฉยมาเอ็มตันปูหลောင်เลยสุดาโหแลตะบ้อปอกผู้หลูเลยเอ้อกูมาตะบ้อมาปอกได้หลูอ่ะอเมตันหลูเบเอ้อหลูกิเลสตะคุกๆขึ้นนี่ล่ะเว้ยตะดิมาไม่ရှိหรอกดาริยาตะแห่สิขึ้นนี่จ้ามาเว้ยตะดิไม่ရှိได้เฉยมาลောบဖြစ်ရှင်ဖြစ်နေมั้ยตะคุกๆโหลจินเนี่ยได้ญินจินเนี่ยได้จ้าจินเนี่ยได้ถี่จินเนี่ยได้โดมอยินแล้วเว้ยกูผิดแค่ดาริโกเปลี่ยนตวยบีสึกกูยินบิ่ด เบเฉิงจ่ายเห็นတော့เบลุผิดတော့มาเว้ยไอ้หลุผิดတော့หันจ่าတော့มาเบลุเปลี่ยวอ่ะมาเบลุคันซ้าอ่ะมาสุบิ่တော့เสกู้ยินอึดแท้มาเหมียวပြီးတော့နေတာပဲโดมอยินแลเบดูก็တော့ง้าแท้ตาทวาบีง้าโจทวาบีตูนี่งาเนี่ยอะยินตรงก็တော့บ้วยอ่ะตรงก็แลอดุๆอลุ่ยตรงก็แลอดุๆอะคู่တော့ตูรู้ก็เบลุจี้บัวทวาหลุบาล่ะง้ามาတော့อ้าวจ่านอกจ่าขึ้นนี่บีงาโกก็อะต้องไม่จ่าล่ะบางาอตออีชินเน่ได้ดูเว้ย
Adilu, Kukuku, Sapia, Bisidajavi, depressed pin in that day. Adilu, a duty, Jaja Twilili, Yamia Twilili, Sidaka, Jajavi, Sidaja Yoga, Pilarino. Dilu, the Dinimani, a mere pin in regular day at Danjaku, Kayamave. Adilu Nijamala, Canali, Pipi, the dying o, Makamula. Adilu, Canali, Pipi. ตัดดาราโกตุยบู้ได้ตัวไอ้ล่ะนี่โกตําโบถ่าเลยดิโลจาจานี่ยังก้าวมาเว้ยสุบิ๊ดบู้ปิ๊ดจู้ซ้ําเมอเฉิงยังยัดละจู้ซ้าลงมาเว้ยเนาะถ้ากูกูเรนเนี่ยดิโลเว้ยลุกขึ้นลุบอ่ะอ้าไม่เซมเนี่ยอ้าทุ่ยเนี่ยเตียทุ่ยมาล่ะสุดแล้วไอ้ตะหลอกดอเลเรลุไม่สู้ลุบอ่ะกูบ่าจังเลยสุดแล้วพยาวเรามาชื่อเด้พี่มีนี่ปอบๆตะนี่ได้หลุด้วย โลกุตระ 9 တလှမ်းလှမ်းတယ်နောက်ထပ်တလှမ်းလှမ်းတယ်ဒီလိုနဲ့ပဲတလှမ်းပြီးတလှမ်းလှမ်းပြီးတော့သွားတာပဲအဲ့ဒါလို့ဆယ်မိနစ်လောက်ကနေစပြီးတရားထုတ်ပြီးတော့နေတဲ့သူဟာအခုတရားထုတ်တာနှစ်နှစ်လောက်ကြာလာတဲ့ခါတနအီနှစ်နာရီတခါတလေအချိန်မင်းနေတဲ့ခါမှာ၃နာရီလောက်တော့အေးအေးဆေးဆေးအားထုတ်နေတဲ့လူတွေရှိတယ်နော် အစားတော့ကတော့ဆယ်မိနစ်နဲ့စတာပဲအထုတ်ကစားမှာတရားထိုင်ညောင်းတယ်ကျင်းတယ်တော့ညောင်းမှာကျင်းမှာထုံမှာကြိုက်မှာကြောက်တယ်တဏှာကြီးတော့မထိုင်နိုင်ဘူးတဏှာကြီးမထိုင်နိုင်ရင်ဆယ်မိနစ်တော့ထိုင်ပါအဲ့ဒါလို့သူတို့ကိုနင်တလောက်လောက်ခိုင်းတော့ဆယ်မိနစ်ကတော့တတ်နိုင်တယ်တော်တော်ကြာတော့ဒီထဲမှာတမာရီလေးနည်းနည်းရလာတော့ တရားဟာသူ့ဟာသူဆွဲခေါ်သွားသလိုပဲထိုင်ရတာကောင်းလာပြီဆက်ထိုင်သွားတော့တာပဲတချို့စင်္ဂါမိနစ်မိနစ်ဆယ်အဲမိနစ်ဆယ်လောက်ကြာလာရင်ညောင်းလာပြီတော့ကျင်နေပြီဒီလိုပဲဒီလိုပဲအလေးချင်များများလောက်သွားတော့တမာရီပိုကောင်းလာပြီနိုင်ဝဲလောက်ကတော့ဘယ်လို့မှမပင်ပန်းဘူးပျော်ပျော်ရှင်ရှင်စိတ်ချမ်းသာတာနဲ့ပဲထိုင်လိုက်တာပဲ တခါလောက်နိုင်ဝက်လောက်ပြောင်းထိုင်လိုက်ပြီးဆိုရင်ငါနိုင်ဝက်ထိုင်နေတကိုးဆိုပြီးဝန်တာလာတယ်အတက်လာတယ်ပိုလောက်နိုင်လေလေပိုပြီးတော့အတက်လေလေပဲလူကနေဆက်ပြီးတော့အထုတ်သွားလို့ရှိရင်၄၅မိနစ်တနာကြီးဖြစ်လာတာပဲဒါနဲ့ခါမှအသက်သာဆုံးနေသားကိုရွေးပြီးထိုင်ဖို့လိုတယ်တမင်တကာပင်ပန်းအောင်ဆင်းရအောင်မထိုင်သင့်ဘူးတချို့ခါနာတတ်တဲ့လူဒုနာတဲ့လူတွေရှိတယ် ဒီပြီးတော့ခါနာတယ်ဒုနာတယ်တဲ့ခါနာသည်ဖြစ်စေဒုနာသည်ဖြစ်စေတနည်းနည်းနဲ့တော့ထိုင်နေကြတာပဲဆိုတော့ဘယ်လိုပုံစံနဲ့ထိုင်ထိုင်တက်တက်တကားလေးပဲထိုင်ဖို့လိုတယ်ဘုရားဟောတဲ့မှာအင်းသာထဲမှာထိုင်နေရင်တောင်းမှတရားကိုအားထုတ်ဖို့မှန်ထားတာရှိတယ်နော်အဲ့ဒီနေရာမှာတောင်းမှအဲ့ဒါလိုတရားကိုအားထုတ်လို့ဖြစ်သေးရင်ရနိုင်သေးရင် တခြားနေရာမှာဟောထိုင်ရင်လို့ထိုင်ပြီးတရားထုတ်လို့မဖြစ်နိုင်ဘူးလားအဲ့ဒါသဘောပေါက်ဖို့အရေးကြီးတယ်ဒါကြောင့်ထိုင်တဲ့ပုံစံကိုသိပြီးကြောက်ကြမနေကြပါနဲ့တက်တာလို့ထိုင်ပါတို့တော့တက်တာလွန်ပြီးအိတ်ငိုက်သွားမှာကိုတော့သိထားဖို့လိုတယ်ထိုင်တဲ့ခါမှာခေါင်းကိုခတ်ဖျောင်းလေးထားပါခေါင်းတော့မမီးနဲ့ခေါင်းမီးရင်ပိုပြီးအိတ်ချင်တယ်ခေါင်းကိုတက်တက်လေးထားပြီးဒီလိုပဲတရားထုတ်ပါ တကယ်ကိုပင်မနောင်းနေလို့ခဏလောက်တော့နားမဖြစ်မဲ့အိမ်မဖြစ်မဲ့ဆိုရင်လေအိမ်ရတဲ့မှာအိမ်ရင်းနဲ့ပဲတရားထုတ်နေပေါ့ကိုယ့်ငကိုရေချက်ကိုကအိတ်တော်မဲလို့ရည်ရတာကိုမပြောခင်လေးတရားလေးကိုသုံးလေးမိနစ်ရှိမှတ်ဖို့အချိန်ရသွားသေးတယ်နော်အဲ့လိုနေရာမရွေးအချိန်မရွေးရတဲ့လောက်တရားကိုအထုတ်ပါအရင်တစ်ခါတော့ကတတိပေးခဲ့တာရှိပါတယ်ကာမောင်းရင်တောင်တရားထုတ်ဖို့
ကျွန်တော်မျိုးမှာကားရမြားကြီးတွင်းနေရတယ်လူတွေကလည်းကားနဲ့ပဲအချင်းတော်တော်များများတွားနေကြရတယ်အဲ့လိုတွားနေတော့မှအချင်းကိုအလကားဖြုံနေမဲ့စားတတိလေးနဲ့နေဖို့ပြောချင်တာရုံးမှာအမှုထမ်းတဲ့လူတွေကိုယ်ရုံးမှာထမ်းနေရတဲ့စပွဲကလထိုင်မှာပဲခဏလေးဖြစ်ဖြစ်တမနစ်နှစ်မိနစ်ဖြစ်ဖြစ်နားပြီးတော့တရားကိုရှုမှတ်ပါရုံးပေါ်မှာပဲတစ်ခါလေးဟိုနာဒီနာတွားတာရှိတယ်နော်အဲ့လိုတွားလာရတဲ့အခါခြေလ
ပြီးနေလို့ရတယ်နော်ဒါတော့ကျေဝန်းတဲ့နေရာဆိုရင်ခြေလန်းဆယ်လန်း15လန်းလှမ်းလို့ရတယ်နော်အဲ့လိုလှမ်းတဲ့အခါခြေလန်းကိုကြွလိုက်တယ်ရှိကိုတွန်းလိုက်တယ်ချလိုက်တယ်တွန်းကျက်လောက်တင်းကိုပဲတော်တော်အကျိုးများနေပြီတွန်းကျက်မရနိုင်ရင်လည်းနှစ်ချက်လောက်တည်လဲတော်တော်အကျိုးများပါတယ်ကြွလိုက်တယ်ချလိုက်တယ်အဲ့လိုလှမ်းလိုက်ရတဲ့အခါ ခြေတော့ကအာယူလိုက်တဲ့အတွက်ကြောင့်တင်းလာတယ်ကြော့သွားတယ်တခုခုကိုအာယုံစိုက်ပြီးနေပါအဲ့လိုသွားရင်းလာရင်းနဲ့ဖြစ်ဖြစ်ဒီလေကလိုက်တဲ့ခါမှာစိတ်ထဲမှာဖြစ်နေတဲ့အတွေးအရှင်ဟာနည်းနည်းတော့တန့်သွားတယ်နော်အတွေးထဲမှာနေတဲ့အကျင့်များတဲ့လူဟာအတွေးမှာလည်းအရှင်အဟုန်ဆိုတာရှိတယ် အရှင်ရနေတဲ့အခါသူဒီတိုင်းသွားတယ်နော်အဲ့တော့ပြစ္ဆုတ်ပေါ်မှာရှိနေတဲ့အာယုန်တစ်ခုခုကိုစိတ်ကိုတတိကလက်ချင်းအဖြစ်အဲ့ဒီအရှင်ကြီးကနည်းနည်းတော့တန့်သွားတယ်အဲ့တော့အတွေးထက်မှာအများကြီးနှင်းမျောနေတဲ့အလေးချင်းနေသွားလိမ့်မယ်ကိုယ်ကိုစိတ်ပင်မမှုဖြစ်အောင်စိတ်ဆင်းရဲအောင်လုပ်နေတာဟာကိုယ့်ရဲ့စိတ်ဆင်းရဲစရာကောင်းတဲ့အတွေးတွေပဲကိုယ့်စိတ်ပဲ ပိုင်းလိုင်းနဲ့အဲ့ဒီတတိကိုကန့်နေလောက်ကန့်ရင်သူတို့မဝင်ရင်အတွေးတွေရပ်သွားလိမ့်မယ်အဲ့ဒီအတွေးတွေဝင်ခွင့်နေသွားလိမ့်မယ်နော်သူတို့မဝင်ရင်စိတ်ကအလိုလိုကြည်လင်သွားလိမ့်မယ်လူတွေဟာအဖော်အများကြီးရှာတဲ့လို့ခုနပြောခဲ့တယ်နော်ကိုယ့်စိတ်ကိုတီးပြီးနေနေတဲ့လူဟာပြင်ပအဖော်ကိုရှာဖို့မလိုတော့ဘူးကိုယ့်စိတ်ထဲမှာပဲတတိသမารိပညာတွေဖြစ်နေတဲ့လူဟာအဲ့ဒါလေးကိုတီးပြီးတော့အ
A boy and poor pime, cannot poor pime. To get again, do can in do the car. Okay, can it do the car? Eddie Pimba, poor, go, Bama, Tidy, your gunny bin him. Then ever about a pin him, my boy. May sweet in a ginry, see Muriga. Do cow the car, to do done and love the gunny bim, my boy. The we met. Good say Tema, Kanzani, I will piak to our loo, to do Bama, look my bin him. သူတို့ကပတ်စံပေးရင်ပေးမယ်နေမကောင်းတဲ့ခါစေဝါပေးမယ်စားစရာတော့စရာပေးမယ်မိသားစုဆိုလဲနေပေးမယ်တခုခုပေါ့တက်တာအောင်လုပ်ပေးမယ်ဒါလောက်ပဲသူတို့တတ်နိုင်တယ်တကယ်ကိုစိတ်ထက်ကခန်းစားနေရတာကိုတော့ဘယ်သူမှကူပြီးတော့မျှပြီးတော့အဖို့အဖြစ်မခန်းစားပေးနိုင်ဘူးအစိုးဆုံးအချိန်တွေကိုပြောရမယ်ဆိုရင်တေဂါနီအချိန်ရောက်ပြီးဆိုပါတော့ဗဇက်ကလည်းဘာမှမပြောနိုင်တော့ဘူးမျက်စိကလည်းကြည့်လို့ကောင်းက
ဒီကတော့တင်းနေသေးတယ်ဘေးကကြည်နေတဲ့လူတွေကတော့မျောနေပြီလို့ထင်ပါပဲနော်တကယ်တော့ညောချင်မှမျောတာတချို့ကတော့တကယ်မျောနေပြီးမှအဲ့ဒီပြန်လဲလာလို့ပြောပြတာသူတို့ကတော့ဘေးကလူတွေကမျောသွားပြီလို့ပြောနေကြတယ်ဒါပေမဲ့အဲ့ဒီပြောနေတဲ့အချိန်မှာအဲ့ဒီပြောတာကိုသူတို့ကြားနေရတယ်တဲ့အဲ့ဒီအချိန်မှာနားမချုပ်သေးဘူး တကယ်တိရမမဟုတ်သေးပဲကိုမျက်စိကတော့မဖွင့်နိုင်ဘူးဇက်ကလည်းပြန်မပြောနိုင်ဘူးတခြားလဲအမူအရာနဲ့သူဘာမှလုံးမပြနိုင်တော့ဘူးဒီကိုလုံးကငြိမ်ပြီးတော့နေတာကိုနားကတော့ကြားနေသေးတယ်တော့ဒီကနေ့အဲ့ဒီအချိန်မှာတခုခုတော့ပြန်ပြောခြင်းတယ်ဒါပေမဲ့ပြောလို့မရတော့ဘူးတဲ့အဲ့တော့အားငယ်တတ်ကြောက်တတ်တဲ့သူဆိုရင်ဒီလိုအချိန်မှာသူ့စိတ်ထဲမှာမဲလို့နေမလဲ တော်တော်ကိုအားငယ်နေလိမ့်မယ်တော်တော်ကိုကြောက်နေလိမ့်မယ်ကိုယ်စိတ်ကိုသိသူတရားကိုအားထုတ်ပြီးနေတဲ့သူဆိုရင်အဲ့ဒီချိန်မှာစိတ်ဓာတ်အနုပသနာအားထုတ်ပြီးနေလို့ရတယ်ကိုယ်စိတ်လေးကိုသိပြီးနေလို့ရတယ်အဲ့တော့နောက်ဆုံးချိန်မှာအဖို့မရှိပါဘူးနော်နောက်ဆုံးချိန်မှာ
ကိုစိတ်ကိုတင်းနေကြလို့ဆိုရင်တော့အဲ့ဒီတင်းနေတဲ့ကိုယ့်ရဲ့ဘာဝနာလေးကကိုယ့်ရဲ့တကယ့်အဖို့ဖြစ်လိမ့်မယ်နော်တကယ်တော့ဘဝတန်တရားခီးကိုတကူတဲ့သွားနေရတာပါဖို့မရှိပါဘူးခဏဆုံးမိကြတာပါအဲ့ဒီဘဝမှာလာဆုံးပြီးတော့ပြီးရင်လမ်းခွဲပြီးတခါတည်းသွားကြအောင်ပါ ကိုယ်ရဲ့နေဖို့ကြောက်တဲ့သူပြင်ပအဖို့နဲ့အမြဲနေတဲ့သူဟာအတွင်းကိုပြန်ကြည့်ဖို့ရာအခွင့်အရေးမရတော့ဘူးခုနအစမှပြောခဲ့တယ်လို့ပဲတယ်လီဗီရှင်းအမြဲကြည့်တယ်ဗီဒီယိုအမြဲကြည့်တယ်ဒါမှမဟုတ်ဖြောဖြောစရာတစ်ခုခုကိုနားထောင်နေတယ်အပြင်းပြေကာတွန်းစာအုပ်စသဖြင့်အပြောဖတ်တဲ့စာတွေကိုဖတ်နေမယ်တရားစာအုပ်နည်းနည်းပါးပါးဖတ်တာတော့ကောင်းတယ်နော်ဒါဒါတရားတက်လာတယ်ဉာဏ်အသိမြင်
ตะบี้တော့อิงเจ็ดล่ะดิกูพี่တော့อ้าทุ่ขึ้นล่ะดิถ้าตองมาอเมรันสวยเนาะไม่ก้าวเปียนบุตรีเนี่ยญาณนี้เนี่ยซ้ายไปတော့จี้ไปတော့ตีไปတော့หนีบ่อย่าล่ะลุยิงเบ้เอ้อดิลุยิงกูเมียนๆยောက်พูโหลล่ะเปลี่ยนป่ามาอภอชาดูหาเตี่ยวแท้เนี่ยมากูไม่เนดับบุไม่เนนเนาะบุเตี่ยวแท้ไม่เนนดูหา ကိုအစ္စဒမှာဖြစ်တာကိုကြည့်ဖို့အခွင့်ရေးနေသွားတယ်နော်အဲ့ဒီတော့သူ့မှာအင်မတန်နဲ့နာဆုံးရှုံးသွားပြီနော်အဲ့တော့တယောက်แท้နေဆိုတာနဲ့ပတ်သက်ပြီးတော့အရင်တစ်ခေါက်ရန်ကုန်မြို့ကိုရောက်တုန်းကပြောခဲ့တဲ့စကားလေးကိုနည်းနည်းထပ်ဖြည့်ပြီးတော့ပြောခြင်းတယ်အခုလိုလူတွေအင်မတန်များတဲ့ရန်ကုန်မြို့မှာနေတော်လဲပဲကိုတရားသတိလေးနဲ့ကိုယ့်အကူတီးပြီးတော့ ကိုခန္ဓာမှာဖြစ်နေတာတကုတ်ခုကာယ ानु ပတ္တနာပဲဖြစ်ဖြစ်ဝေဒနာနုပတ္တနာပဲဖြစ်ဖြစ်ဓမ္မနုပတ္တနာပဲဖြစ်ဖြစ်ဒတိပဋ္ဌာန်၄ပါးထဲကတကုတ်ခုနဲ့ကိုအာယုံပြုနေလို့ရှိရင်ဒီကိုယ်ထဲနေတာနဲ့အတူတူပါပဲဘာလို့လဲဆိုရင်သူကအပြစ်မှအဖို့မရှာပဲကိုအနာမှလူတွေဘလောက်ပဲရှိရှိအေးမကြည့်ဘူးကိုတရားလေးကိုအာယုံပြုပြီးနေတဲ့သူဟာဒီကိုယ်ထဲနေတာပဲ ဒီကိုယ်ရဲနေတာမို့ပဝန်းကျင်ကိုသူကမထင်မဲ့မြင်ပြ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 ပ
Mindfulness and freedom go together. Freedom always implies social responsibility.
ตริชิเตะหลูญัญชิเตะหลูอ่ะตะคู่ๆลงแม้สุยิงกูโจ้แล้วชิอ๋อเหมียโจ้แล้วชิอ๋อสิ้นซาปี้ลุเตะกูแล้วไม่ติแค่อ๋อตูตะบ้าแล้วไม่ติแค่อ๋อเตเตชะๆสิ้นซาชิ้นๆลุเตะเอ้อดิหลูสิ้นซาชิ้นๆจริงลุเตะสุกระเดะกาสุหาตาวนติเตะดูขึ้นเลยบี ပြောမယ်ဆိုရင်တော့ပြောစရာတွေအများကြီးရှိပါသေးတယ်ဒီဘုန်းကြီးအနေနဲ့ကတော့လေကားပဲပေးနိုင်တယ်မပြီးတော့ဘောဓတ်ကိုတင်မပေးနိုင်ဘူးကိုယ်ကိုယ်တိုင်အားထုတ်ရမှာနော်လူတယောက်တရားထုတ်တယ်လို့ကြားရတဲ့တဲ့ဟာတခြားဘာတဲ့ရင်ကြားရတာနဲ့မှမတူအဲ့ဒါမျိုးပဲကြားနေတာအဲ့လိုတဲ့ရင်ကြားတဲ့ခါမှာဩသူ ဒုက္ခနဲ့အောင်နေတတ်ပြီ။သူများကိုလည်းသူဒုက္ခမပြေတော့ဘူး။အဲ့ဒါလိုလောကီဘက်ကလည်းတုတ်တက်စေခြင်းနဲ့လောကုထာဘက်ကလည်းတုတ်တက်စေခြင်းပါလေ။ဒကာဓမ္မတွေကကြိုးစားတော့ဟောရကြိုးပြောရကြိုးနှက်တယ်။အမြဲတမ်းကျင့်တတ်ပါလေ။ကဲဒီနေ့တော့ဒီလောက်ပဲနော်။